nang maro INS Innovative Exchange PT Limited ma Business Development Head တဦးဖြစ်တဲ့ Dr. Francisco ကHow NIPT is transforming prenatal testing အကြောင်းကိုတင်ပြဆွေးနွေးပေးခဲ့ပါတယ်ကျွန်တော်နာမည်ကတော့ဒေါက်တာကျော်ထွန်းနေပါကျွန်တော်ကတော့ဒီဘိုင်စကူရီကုမ္ပဏီကအမှုဆောင်ဒါရိုက်တာတယောက်ပါခင်ဗျ IG test ကပေါ့နော်ဒါကျွန်တော်မြန်မာနိုင်ငံပထမအဆုံးယူလာတဲ့ပေါ့နော်တတိယမျိုးပိစာချွင်းမှုလက္ခဏာစစ်ဆေး test ပေါ့နော်သူကကြတော့ရုပ်ရှင်းပါတယ်ခင်ဗျာသူကကြတော့မိခင်ရဲ့သွေးအနှဲငယ်တာလို့ပြီးတော့ကျွန်တော်စင်ကာပူနိုင်ငံကိုရက်တက်ခွဲကောင်ပို့ပြီးတော့စစ်ဆေးပေးရပါတော့နော်သူရဲ့ဒီပေါ့နော်အရေးသွေးပိုင်းဆိုင်ရာကကျွန်တော်တော်တော်အမခံချက်ပြေပါတယ်အမသူကပေါ့နော်ယောဂရဲ့ဘယ်လိုပြောမလဲကျွန်တော်တို့တိုင်းတာရင်နှုံးပေါ့နော်ဒီယောဂအောင်ရှိရင်ရှိကြအောင်ပေါ့တိုင်းတာမှုကတော့အဆင်ပြေပါတယ်ခင်ဗျာအားကြောင့်မလို့ဒီမြန်မာနိုင်ငံမှာရှိတဲ့ကိုယ်ဆောင်မိခင်တွေအတွက်အကောင်းဆုံးရေသွေးပြည့်မီတဲ့ test တစ်ခုပါခင်ဗျ။တွားကြတော့ယောဂကတော်တော်များများသိပါရဲ့အမ။ယောဂမျိုးဗီဇာချွေးမှုလက္ခဏာ16မျိုးပေါ့နော်။လက်ရှိအပြင်မှာအဖြစ်များနေတယ်ပေါ့နော် down syndrome ယောဂရဲ့သိနိုင်နေနောက်ပြီးတော့ဒီတခြားပေါ့နော်မျိုးဗီဇာချွေးမှုလက္ခဏာတော်တော်များများအပြင်ပေါ့နော်။တာတာလီလာမီမီလီလာပေါ့နော်။ကိုရဲ့ကလေးလေးရပေါ့နော်။အစောဆုံးကိုဝင်ဆက်ပတ်ကနေစပြီးတာတာလီလာမီမီလီလာသိနိုင်ပါတယ်ခင်ဗျ။IG test ကိုစစ်ဆေးခြင်းနဲ့မိခင်တော်အနေနဲ့ဆိုရင်ပေါ့နော်ကျွန်တော်တို့ဒီယုံလိပ်စာပေါ့နော်ပြည်လန်းကိုတိုင်းရင်းဆက်သွယ်လို့လည်းရတယ်ဒါမှမဟုတ် Facebook page ကနေမှ send message ပို့ပြီးဆက်သွယ်လို့ရတယ်နောက်ပြီးတော့2652ရှင်းလင်းလုံးနှစ်ကိုတိုင်းရင်းဆက်သွယ်ပြီးတော့စစ်ဆေးလို့ရပါတယ်အကယ်၍မိမိတို့ပေါ့နော်အကယ်၍ IG test ကြောင့်ရှင်းပြပြီးပါဆိုကျွန်တော်တို့အနေနဲ့အင်တိုင်းရောက်ပေါ့ home service ထိပေးပါတယ်ခင်ဗျအကယ်၍ပေါ့နော်ဒီမျိုးဗီဇာချွင်းမှုလက္ခဏာတစ်ခုကကိုယ်တာသမီးမှာပါခဲ့တယ်ဆိုရင်ပေါ့နော်ဒီကလေးဟာပေါ့နော်ဟိုမိသားစုအတွက်ပေါ့နော်ယတနာတပါးတော့ဟုတ်ပါတယ်ပေါ့ဒါပေမဲ့ဒီကလေးအတွက်ပေါ့နော်ပြုစုရမယ်စောင့်ရှောက်ရမယ်သူဒီမျိုးပိစာချွင်းမှုလက္ခဏာဖြစ်တဲ့အတွက်ကြောင့်မလို့အဓိကအပြင်အုံနောက်ညင်ချွင်ရင်းမှုတွေရှိတာပေါ့နော်အဲ့အတွက်ကြောင့်မလို့သူ့အတွက်ပေါ့နော်လူတစ်ယောက်ကတည်တံ့လို့ပဲပေါ့နော် social burden ရှိမယ်အဲဒီ family ပေါ်မှာသူ့ရဲ့ impact တွေတော့ရှိတာပေါ့နော်ဟုတ်ကဲ့ပါဆက်လက်ပြီးတော့ BioSecure Company Limited မှာအမှုဆောင်ဒါရိုက်တာတဦးဖြစ်တဲ့ဒေါက်တာကျော်ထွန်းလွင်မှာကြီးစုတင်စကားကိုပြောကြားပေးခဲ့ပါတယ်။ပရိသတ်များရှင်တိုးတက်ပြောင်းလဲလာတဲ့ခေတ်ကြီးတွေမှာခေတ်မီနည်းပညာတွေရဲ့အခန်းကဏ္ဍကလည်းအရေးပါလာပါတယ်။ Aging Test ဆိုတာကတော့မိခင်ရဲ့လက်မောင်းသွေးကနေတဆင့်သတိသားရဲ့မျိုးဗီဇချိုးယွင်းမှုလက္ခဏာတွေကိုတိကျမှန်ကန်စွာနဲ့စစ်ဆေးတာပဲဖြစ်ပါတယ်။IG test ဟာဆိုရင်မိခင်ရောရှင်သွင်းငယ်ပေါင်းအသက်အန္တရာယ်ကင်းစွာနဲ့ရိုးရှင်းလွယ်ကူစွာစစ်ဆေးနိုင်မယ်စစ်ဆေးမှုတစ်ခုပဲဖြစ်ပါတယ်ဒီလိုခေတ်မီနည်းပညာတွေနဲ့ပေါင်းဆက်ဖန်တီးထားတဲ့ IG test ဟာဆိုရင်သတိသားမျိုးဗီဇချုပ်ရင်းမှုလက္ခဏာတွေကိုတိကျမှန်ကန်စွာနဲ့ဘေးအန္တရာယ်ကင်းရှင်းစွာစစ်ဆေးနိုင်မှာဖြစ်တဲ့အကြောင်းကိုမကြခင်မှာမိမိဖြစ်တော့မဲ့ကိုဝင်ဆောင်မိခင်တွေအတွက်ဒီကနေ့ရဲ့ရန်ကုန်မြင်ကွင်းခြေအစီအစဉ်ကနေတဆင့်သတင်းကောင်းပါတင်ဆက်ပေးလိုက်ပါရရှင်ကြည့်ရှုအပိခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကြည်စုတင်ရှိပါရရှင်တာယာချင်းမြင့်တော်နေ့လေးတစ်နေ့ဖြစ်ပါစေရှင်